အင်းဝမြို့ဟာမှရှိတဲ့တတိယမြို့နေရာ၃နေရာကျိုးပေါက်ပျက်စီးနေရာကြောင့်အဆိုပါနေရာတွေကိုယခုနှစ်စက်တင်ဘာလကစတင်ပြီးအကြီးစားပြုပြင်နိုင်ဖို့အတွက်ကော်မတီဖွဲ့ပြီးလှုပ်ဆောင်နေရလို့တရက်ဦးမြို့နယ်မဲဆန္ဒနယ်အမှတ်နှစ်မှာတိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးဝနအောင်ကပြောပါဗျ။ဟုတ်ကျွန်မကျွန်တော်အဲ့ဒီလူပေါင်း၃ပေါက်ကတော်တော်လေးပေါ့နော်ယူရင်းပြန်လဲကြာပြီပေါ့ဟောကျွန်မဆိုရင်အဲ့တော့ဒီအဲ့ဒီကားတော့၃ပေါက်ကနေပြီးတော့နှစ်ဆင်ပေါ်ရေးကြည့်လို့ရေးတက်လာပြီဆိုရင်လည်းအဲ့ဒီလွားရည်ပါလေရည်ဘုန်းတဲ့အခါကျတော့ဒါကိုသူ့ပြန်ပြီးတော့ပြန်ပြီးတော့ဗောနော်ဒီရိုးပေါက်တွေပြန်ပါဘူးသူ့ဒီတော့ကိုပြန်သူချင်းနားမိပြီးတော့အဝင်းချုပ်ကိုဓာတ်သူရယ်ဗောနော်အထူးတော့ဒီကောင်ကိုကျွန်တော်ကအခုတိုင်းစီအောင်ညှို့မှုတော်လုံးနဲ့ချိန်ချက်ပြီးတော့ကျွန်တော်ကဒုက္ခတော့ပြင်းနေပြီဒါကွန်ပျူတာပေါ်ဖွဲ့ပြရမယ်ကျွန်တော်ကအဲဟိုအားမိပြီးတော့တိုင်းဒီတိုင်းဆိုးအားမိပြီးတော့ဆက်ပြီးလိုက်တယ်သူတို့ဒုက္ခလူချင်းတူကြတဲ့ပက္ခါကိုကျွန်တော်တို့ကအဲ့ဒါကိုသုံးပြီးတော့ကွန်ပျူတာပြီးတော့အမှာပေါ့အဲ၃ပေါင်မျိုးလိုပေါက်၃ပေါက်ပေါ့ဟုတ်ကျွန်တော်တို့အခုရှိပါတယ်အဲ့တော့ပူဇာမလိုပါဘူးဘာလို့လဲဆိုတော့ဒီစေတူကကျွန်တော်တို့တော်စိုးစိုးဝင်းတို့ရှင်မှုလိုပါလို့နဲ့လည်းကျွန်တော်တိုင်နေထားတယ်ဒီကတော့ရှင်းလို့မလို့ကျွန်တော်တို့ကကွန်ပျူတာဖွဲ့ပြီးအဲ့ဒီအလူဝေပတ်စံကိုကွန်ပျူတာဖွဲ့ကနေတိုင်ပြီးတော့မှပစ္စည်းဝယ်တာကျွန်တော်ကိုပစ္စည်းဝယ်တာဘာဝယ်တာဒါတာစီးစီးတော့လိုက်ဝယ်တဲ့ကျန်းကသူကွန်ပျူတာရဲ့အလုပ်အဲ့ဒီမှာဥဆောင်ပြီးတော့ဟိုဘာဖြစ်မှာကရှင်းအောင်သူပြဿနာကျွန်တော်ဒီ engineer တွေရှိတယ်အဲ့ engineer တွေရဲ့ကြီးကျက်တဲ့နော်ဟိုဆောင်ရွက်တဲ့အနေအထားမျိုးနဲ့သူတို့ကြီးကျက်ပြီးတော့မှဒီရိုးပေါက်တွေကိုတုံးပါပေါ့ရှင်းမှုမပြတ်ပေါ့နော်မျိုးရိုး၃ခုရှိနေတယ်ရှေးဟောင်းမျိုးဖြစ်တဲ့အတွက်အင်းဝါမျိုးဟောင်းဟာယနေ့အထိရှေးဟောင်းမြန်မာမှုအမွေအနှစ်တွေတည်ရှိနေဆဲဖြစ်တာကြောင့်ပြည်ရင်းပြည်ပခီးသွွားဧည့်သည်တွေနှစ်စဉ်ခီးသွွားရသည့်ချိန်မှာလာရောက်လဲပတ်ကြည့်ရှုသူတွေနဲ့စီကားလာပါတယ်အင်းဝါမျိုးဟောင်းတတိယမျိုးရိုးကျိုးပေါက်ပျက်စီးနေတဲ့နေရာတွေကိုယဉ်ကျေးမှုဝန်ကြီးဌာနရှေးဟောင်းသူတေသနာနဲ့အမျိုးသားပြားလိုက်ဦးကြီးဌာနအထက်မြန်မာပြည်မန္တလေးဌာနခွဲနဲ့တရက်ဦးမျိုးနဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်တွေနဲ့ဖွဲ့စည်းမဲ့ကော်မတီရဲ့ကြီးကြပ်မှုနဲ့ရှေးဟောင်းသူတေသနာဌာနမှအင်ဂျင်နီယာများကဆောင်ရွက်ဖို့အတွက်တိုင်းဒေသကြီးအစိုးရအဖွဲ့ထံတင်ပြထားတယ်လို့သိရပါတယ်မျိုးဟောင်းမျိုးရိုးပြင်ဆင်ရေးနဲ့ပတ်သက်ပြီးရှေးဟောင်းသူတေသနာနဲ့ပြားလိုက်ဦးကြီးဌာနအင်းဝဌာနခွဲမှဦးစီးအရာရှိဒေါခင်ဆွေဝင်းကအခုလိုပဲပြောပါတယ်ရရှိဒီအင်းဝပင်ရဌာနဆိုတော့ဒီအပြည့်မျိုးရိုးအင်းဝအပြည့်မျိုးရိုးမျိုးရိုးပေါက်ဟိုပေါ့အရင်နှစ်ကကျိုးပေါက်300ရှိတယ်ဆန္ဒပူရီနဲ့ကျန်းယုံကြားတစ်ပေါက်နောက်အာတန်နဲ့ဈေးမဲ့ကြားနှစ်ပေါက်ကိုဒီနှစ်ဘတ်ဂျက်မှာအပြည့်ရင်ထိန်းသိမ်းရေးလုပ်တော့အင်းဝမျိုးတတိယမျိုးရိုးအရှိတ်ဟန်တာဝရီကျေးရွာအုပ်စုနဲ့အနောက်ဘက်မီးသွေးတိုက်အုပ်စုကျေးရွာတွေဟာအေယာဝတီမြေတိုးချိန်မှာနှစ်စဉ်ပုံမှန်ရေဝင်ခံရမှုဟာကြာမြင့်ခြင်းမရှိပေမဲ့လည်းယခုကဲ့သို့မျိုးရိုးများကျိုးပေါက်မှုဖြစ်စဉ်တွေရှိပါကရက်ကြာရှည်ရေနှင်းမြုပ်ခံရတဲ့အတွက်အခက်အခဲတွေကြုံတွေ့ရတယ်လို့လည်းသိရပါတယ်။မန္တလေးတိုင်းဒေသကြီးလက်ထက်ဦးမျိုးနယ်မှာရှိတဲ့အင်းဝမျိုးဟောင်းဟာတက္ကရာ926ခုနှစ်မှာသရိုးမင်းဖျားကပထမအင်းဝရွှေမျိုးတော်တက္ကရာ959ခုနှစ်960ခုနှစ်တွေမှာညောင်ရဲမင်းတရားကြီးကဒုတိယအင်းဝနန်းမျိုးတော်နဲ့တက္ကရာ1125မြို့တဲ1129နန်းတဲခုနှစ်မှာဆင်ဖြူရှင်ကတတိယအင်းဝနန်းမျိုးတော်ကိုတီထောင်ခဲ့တာပဲဖြစ်ပါတယ်